ပရိသတ်ကြီးတို့အားလုံးပဲမင်္ဂလာပါ Cele Insider ကနေကြိုဆိုလိုက်ပါတယ်ပရိသတ်ကြီးတို့ရေရုံနှန်းဆိုတဲ့ဇလံတွေကတော့အခုတလောပရိသတ်တွေကြားထဲမှာရေပန်းစားနေကြတာပါလူတဘာဝရဲ့အမှန်တရားတွေဖြစ်ပျက်နေတာတွေအပြစ်မှန်တွေကိုပုံပေါ်ရိုက်ကူးထားတယ်ဒီဆက်ကားကပရိသတ်တွေအတွက်စိတ်ဝင်စားစရာတစ်ခုဖြစ်ခဲ့သလိုပဲပါဝင်ခဲ့တဲ့သရုပ်ဆောင်တွေရဲ့သရုပ်ဆောင်ကောင်းမှုတွေကြောင့်လည်းပရိသတ်တွေကတငုံငုံတရီရီဒေါသတွေထွက်ပြီးတော့ကြီးကြရပါတယ်ဒီယုံနှန်းဆက်လန်းတွဲလေးထဲမှာတော့မိဘတွေရဲ့သဘောတူမှုနဲ့ပဲယောက်ျားယူထားပြီးတော့ယူထားတဲ့ယောက်ျားကိုချစ်ပေမဲ့လည်းအလုပ်ကိုပို့ဦးစားပေးမိလို့ဖောက်ပြန်ခံရတာကတဖုံချစ်ရတဲ့တငယ်ချင်းတစ်ယောက်ကိုအဖက်ဖက်ကကူညီထောက်ပံ့ပေးပေမဲ့လည်းကျေးဇူးအတင်မခံရတဲ့အပြင်ကျေးဇူးကန်းခံရတာကတဖုံဖောက်ပြန်ခံရတဲ့အချိန်အားလုံးကကိုယ့်ဘက်မှာမရှိဘဲနဲ့ကုရမရဖြစ်နေတာကတဖုံပူလောင်နေရတဲ့ဇယုတ်ကိုတော့တယုတ်ဆောင်ချူလေးကအကောင်းဆုံးတယုတ်ဆောင်နိုင်ခဲ့ပါတယ်။အိမ်တော်မှုမနိုင်နေတဲ့မိမချောတယောက်ကိုယူထားပြီးတော့သူ့ကိုအချိန်မပေးလို့စိတ်ကုန်ပြီးအချိန်ပေးမြတ်တာပေးတဲ့မိမတယောက်ကိုဖောက်ပြန်ခဲ့မိပြီးတော့နည်းနည်းလေးမှအာမနာတဲ့အပြင်မျက်နှာပြောင်တိုက်တဲ့ယွန်းစီယာယောက်ျားဇယုတ်ကလည်းထအောင်ဆိုင်မိမကိုတအားချစ်ပေမဲ့ရိုးခွဲအောင်ရိုက်ရင်အသေးဆွဲအောင်ချစ်တယ်ဆိုတဲ့စကားတိုင်းပဲမိမကိုရိုက်နှက်ရင်းနဲ့နောင်နာတွေခဏခဏရတတ်တဲ့စိတ်ကြီးသူနေရကမျိုးကိုကိုကျော်တငယ်ချင်းရဲ့ပေးစာကြွေးစာတွေစားပြီးနေခဲ့ကြပင်ပဲတငယ်ချင်းကိုအားကျသလိုမနာလိုမောင်းတီးရင်းနဲ့ပဲလင်ခိုးသူနေရကမုတ်ပွင့်ဖြူအလိုတူအလိုပါဖုံးဖိပေးတဲ့ကျောင်းဆရာမနေရကနီချိုမတီသွင်းတို့ကအကောင်းဆုံးတရုတ်ဆောင်ရင်းနဲ့ရိုက်ကူးခဲ့ပါတယ်ဒီထဲမှာတော့တရုတ်ဆောင်မျိုးကိုကူကျော်ရဲ့ဇယုတ်ကတော်တော်လေးကိုကြမ်းတမ်းနဲ့အသွင်ဆောင်ပြီးတော့ချစ်ရသူကိုနာကျင်အောင်ရိုက်နှက်နေပေမဲ့လည်းတကယ်တမ်းမှာမိန်းမကဖောက်ပြန်သွားတဲ့အခါမှာမစွန့်လွတ်နိုင်မနဲ့ချစ်ရတဲ့ဇယုတ်ကိုပေါ်လွင်အောင်တရုတ်ဆောင်နိုင်ခဲ့ပါတယ်။တော်တော်ခက်ခဲမှဆိုပေမဲ့လို့မျိုးကိုကူကျော်ကတော့တိချောက်ကိုမူးထည့်ပြီးတော့ရိုက်ကူးနိုင်ခဲ့တာပါစကားထဲမှာတော့မိုးဖွင့်ဖြူကိုမန်ပါပါနဲ့သပင်းလေးအသေးစောက်ဆွဲရပြီးတော့အဲ့ဒီအချိန်ကဆိုရင်မိုးဖွင့်ဖြူဆိုတာမေ့သွားပြီးရင်နှန်းအထင်းနဲ့အရန်ဆွဲဆောင်ပြီးလို့မိုးဖွင့်ဖြူလဲသပင်းလေးတော်တော်နာခဲ့ရပါတယ်။ရိုက်ကွင်းပြီးတဲ့အချိန်ဆိုရင်ရေခဲတွေပါကတ်ခဲ့ရတာပါ။မျိုးကိုကိုကတော့ဇော်မျိုးကရိုက်တာဖြစ်ဖို့အတွက်နေတာစားတာအိတ်တာကအစဇော်မျိုးလိုနေခဲ့ရတယ်။အခက်ခဲဆုံးကတော့ကိုချစ်ရတဲ့မိန်းကလေးကနောက်ဆုံးချိန်ထိကိုပေါ်ဒီလိုလှုပ်ရက်တဲ့ဆိုတဲ့စိတ်ကိုတွင်းထားရပြီးတော့တော်တော်စိတ်ပင်ပန်းရပါတယ်။ဒီလိုမျိုးဖြစ်ရက်တွေကလည်းအပြင်းမဖြစ်ပျက်ဖူးခဲ့တာကိုရိုင်းနှက်တဲ့အခန်းဒီမှာတော့ရင်းနှန်းဆိုတဲ့ character ကိုတော်တော်ယွန်းလို့စိတ်ကလုံးဝပါပြီးတော်တော်ကိုလုံးမိတာပါ။မြမလေးကလည်းအမှုပညာကိုဝါသနာပါလွန်းနေသူမို့လို့ရပါတယ်လှုပ်ပါဆိုပြီးတော့လွှတ်ထားတာပါ။ဒါကြောင့်ပရိသတ်ကြီးတို့လည်းအပြင်းကအတိုင်းတထေရတဲ့ကိုမြင်ခဲ့ရတာပါ။မြမလေးကတကယ်ကိုတရုတ်ဆောင်ကောင်းလွန်ပြီးတော့သူ့ကိုအပြင်းမာတွေးနေရရင်တောင်ဒေါသထွက်မိတယ်လို့လည်းပြောလာခဲ့ပါတယ်။သူ့ရဲ့ character နဲ့ပတ်သက်လို့တော့ဇော်မျိုး character ကတော်တော်တနာဖို့ကောင်းပါတယ်။တခြား character တွေကတော့သူ့ဘဝသူဆက်သွားပြီမေ။ဇော်မျိုးကတော့ထောင်ချသွားခဲ့ရတယ်။မတရားဘူး။ဇန်ညူးရေးရတာကကိုယ်တိုင်ဖြစ်ရင်မိမကိုချစ်တဲ့ဇော်မျိုးကိုပြုပြင်ပြောင်းလဲစေချင်ပြီးတော့မိမနဲ့လည်းနေမျိုးလေးတစ်မျိုးမှအေးအေးချမ်းချမ်းဘဝသစ်ဆစေချင်တယ်။ဒါပေမဲ့လည်းအခုကအဖြစ်မှန်ကိုရိုက်ကူးထားတာလေ။အပြင်ဘဝမှာကတော့ဒီလိုပဲဖြစ်နေကြတာပါပဲလို့ပြောလာခဲ့ပါတယ်။ပရိသတ်ကြီးတို့ထဲမှာယုံနှန်းဇလံတွေကြည့်တဲ့သူတွေပါမယ်ဆိုရင်တော့ဘက်ကရိုက်တာကိုအချိန်ဆုံးနေဆိုတာကောမန့်မှာရေးခဲ့ပေးပါဦးနော်။